เจตุรอศีเอกมหาปณิฏฐาโมกุเสียรอพญาจีมันตะเลมิ้วอุจิสุยตมายุงจีบ่อတွင်300เยนละ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအချိန်ကာလဤစပတ်ဝါဘတ်မဖြစ်စေရေတရားတော်မိမိခန္ဓာကိုယ်ကြီးဘာဖြစ်နေတယ်ဆိုတာသိဖို့ရေးကြည့်ပါတယ်မိမိခန္ဓာကိုယ်ကြီးဘာဖြစ်နေတယ်ဆိုတာသိဖို့ရေးကြည့်ပါတယ် ဒီမိကန္နာကိုကြီးဘုရားသာဝနေပါလိမ့်။နာနက္ကာလညက္ကာလတွေကသာဝပြီးဒီကာလနေသောကြောင့်ပြုတ်ရုပ်တွေပေါ်ပြုတ်ရုပ်တွေကုန်ပြောက်ပြီးကိုယုတ်တွေပေါ်ပေါက်လာတယ်ဆိုတဲ့ဥစ္စာဓမ္မတွေကာလစမ်းမှုပဲလို့သေချာချာမှတ်ကြ။ဘယ်လိုမှတ်ကြ။ကာလစမ်းမှုဆိုတာသေချာချာ။အဲ့တော့ဓမ္မတွေနောက်ဘုရားဒီဘုရားကလည်းနာနက္ကာလညက္ကာလနေရှိနေတော့ရှိနေတာပဲ။နောက်ပြေသွားနေပြန်ပြမပြေသွားနေမယ်ဆိ
ba phin ne khan da su chang ne pugu mya ka la yi sa ba wa ba phin ne be chain kung ya ba lu i so lo shin lwe ba nyan ne na tham chi ba da ga dharma ru ma ne ka la ga le u aung lut da be pe aung lut da be de kan ni phi aung lut da be nya ka la ga le u aung de kan ni phi aung ma lut ja bu thu ro mat be de ka la chi yan la ri te lu bi so da ga နနကလညကလတွေကိုလလို့ပြီးတွက်လိုက်နှဲ့လို့ပြီးတွက်လိုက်လို့ဟောတိပဲနိဗ္ဗာန်ဘောလားဆိုတာဒီကာလတွေစွန့်ရသတိပဲဆိုတာဒကာရမတွေရှင်းကြပါဒါဖြင့်နနကလညကလတွေဒကာရမတွေခန္ဓာကိုယ်ကိုနေတိုင်းစားဝါနေတယ်ဆိုလို့ရှိရင်လွယ်ပါဒါဖြင့်ဒကာရမတွေဘာစုတောင်းတောင်းကာလလက်တွဲမှာပဲခေါင်းစင်အရလိမ့်မယ်ဆိုတဲ့ဥစ္စာညင်းဖို့လူသေးအဲဘေဘဝဘေဘေဘဝဘေဘုံဘေဌာနမှာကာလဤသဘဝဘဖြစ်မှလွတ်ပါမလဲလို့ဘေဘုံမလို့ဘူးလား30ဘုံပြင်မဲ့ထွက်မှရမယ်ဘယ်လိုမှတ်ကြမလဲ30ဘုံပြင်မဲ့ထွက်မှကာလဤသဘဝဘဖြစ်နေနေခြင်းမှလွတ်လိမ့်မယ်လို့ဆိုတာဓမ္မတွေသေချာမှတ်ဖို့ပါလေသဘောကြကြဒါပြန်မနက်ကနတ်ပြန်မနက်မိုးလင်းလို့ရှိရင်လည်းဒကာဓမ္မတွေအသားတွေရိုးတွေကာလစောတာနဲ့ယောပါလိမ့်မယ်ဆိုတာလည်းညင်းဖို့လူသေးလားညအိယာဝင်တော့ကိုကသာအိနေတယ်ကာလကမစားဘူးလားမေးလို့ရှိရင်ညကာလကစားတယ်သဘောပါကြဒါပြန်ဒကာဓမ္မတို့ပရိသေနေတဲ့အချိန်ကစားပြီးကာလကြီးစားဘဝဘဖြစ်နေစတော့မှုထမ်းပြီးခန္ဓာနဲ့မှုထမ်းခဲ့ရတာဒီနောက်ဆုံးပဲကာလလက်တွန်းမှာအသေးကောင်အရလိမ့်မယ်ဆိုလို့ရှိရင်လည်းညမွေရလူသေးလားဒါဖြင့်ဒကာဓမ္မတို့ကာလဤသောဘဝါဘဖြစ်မှလော့ဘယ်လိုကျိုးစားကြမလဲလို့မေးတဲ့အခါကျတော့နေမရှိလမရှိတဲ့နိဗ္ဗာန်ကိုသွားနေမှာကာလလည်းပျောက်သွားဒါဖြင့်ဒကာဓမ္မတို့နေလာတွေကြောင့်ညကာလနေ့ကာလဖြစ်ရဘူးဒါဖြင့်ဒီနေလတွေမရှိတဲ့နေလမရှိတော့အပူလေးလည်းနိဗ္ဗာန်မှာမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေကဥပုကြီးသေကံနိမှုကြီးဖြစ်နိုင်ရာရှိသေးရဲ့အဲ့ဒါကြောင့်ဒကာဓမ္မတို့ဒီတရားကိုညာနဲ့နားထောင်ကြည့်လို့ရှိရင်ဖြင့်ဟောဟုတ်ပါလားဆိုတော့ပေါ်လာလိမ့်မယ်နော်သဘောပါဗလားကံပေါင်းတို့ခမရတဲ့ကျက်တို့ဘယ်သူကစားနေပါလဲအာလမောက်ကရဂရမတွေဘုရားသာဝနေပါကာလကသာဝနေတယ်ဆိုတာသဘောကျဒါပြန်ဒကာရမတို့ကာကလဆိုတာဒီနေတို့လာတဲ့ကြောင့်ဖြစ်လာတယ်နနေကာလဆိုတာလည်းနေကြောင့်ဖြစ်လာညကာလဆိုတာလာကြောင့်ဖြစ်လာတယ်အဲ့ဒီကာလတွေဒီဒကာရမတွေကအမြဲသုံးဖြုံပြီးဒီကာလစသောက်ပလိုက်တာခင်ဗျားတို့အမေတွေဖေတွေလည်းကြီးရန်လို့သေကုန်ပြီဆိုတာလည်းကာလစားသွားတာပဲဒီခုကြံရတဲ့သားတွေမြေးတွေလည်းဘယ်သူစားနေသေးတယ်ဆိုတာကဲခတ်ကြည့်ပါဦး
ကာလစားနေတာပဲဆိုတာသဘောပါကြ။ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကကာလလက်တွန်းမှာပဲဘဝတိုင်းများစွာခန္ဓာကိုယ်ကောင်းဆင်းပြီးအပ်ခဲ့ရတယ်ဆိုတာညံ့ဖို့လူသေးလား။အဲ့ဒါဘယ်တော့မှလဲကာလပြင်ဘက်မှာထွက်မယ်ဆိုတဲ့စိတ်ကူးမလာတာလဲအတော်ဆိုးရတယ်လို့ဆိုလို့ရှိရင်ဥက္ကမောင်တို့ပေါင်ကိုယ်တို့ညံ့ဖို့လူသေးလား။ကာလပြင်ပဲရှိတယ်လို့မှမသိတဲ့ဉာဏ်ဒီကားလို့ဆိုလို့ရှိရင်အလွန်ဆိုးရတဲ့ဉာဏ်ပဲလို့မဆိုရဘူးလား။ဒါပြန်ဒကာရမတို့ကာလပြင်ပဲထွက်ကြရအောင်။ဘယ်ထွက်ကြရအောင်။နာနဲ့ကာလညကာလမရှိတဲ့နေရာဌာနကျွတ်လို့သွားနေလို့ရှိရင်ဖြင့်ကြီးဖာ၊ဦးဖာ၊တေကန်နိဖာလို့ကာလစားလို့ဝါလို့ရော်ရဲတဲ့အသေးပဲ၊ကုံပြုတ်တဲ့အသေးပဲဥက္ကမရှိသေးရဲ့။ဒါပြန်ဒကာရမတို့ဘယ်လိုလုပ်ကြမယ်စိတ်ကူးတယ်လို့မေးလို့ရှိရင်ကာလပြင်ပဲဆွဲအောင်စိတ်ကူးရမယ်ဆိုတဲ့ဥစ္စာယနေ့တရားစပြီးပြောပါတယ်။ဘယ်ပြင်ပဲထွက်ကြကာလပြင်ပဲကိုထွက်ကြပါလိမ့်မယ်။ကာလပြင်ပဲမှမထွက်နိုင်လို့ရှိရင်တော်ကြကြီးဖို့ဥဖို့သေဖို့ဆိုတဲ့အတန်တရားအမြဲတမ်းပဲကြားနေရလိမ့်မယ်ဆိုတာညံ့ဖို့လူသေးလား။ဒါကြောင့်တကယ်တော့ကကာလကကြီးချစ်တော့မေဖေလေးလည်းဘုရားစာဝါပြီးခုံသွားပါလိမ့်မလဲဆိုတာစဉ်းစားကြစမ်းပါဦးဘိုးရီဘွားရီသေးကုန်တယ်လည်းဘုရားစာသွားတယ်ဆိုတာကဲခတ်ကြည့်ပါဦးကာလစာသွားတာပဲဆိုတော့မပေါ်လာဘူးလားဟောမေဒါဖြင့်စွတ်တို့ကိုဘုရားစာမှာစွတ်တို့ကမွေးဘွားထားတဲ့သားရဲသမီးတွေကိုဟောစွတ်တို့မျိုးဟာအသေးကမျိုးဖြစ်နေပါလားဓမ္မတို့ဘယ်လိုမှတ်ကြမလဲအသေးကမျိုးဖြစ်နေလို့ရှိရင်ဖြင့်ဘယ်နေရာနေနေသူတို့အသေးကမျိုးဖြစ်ပြီးဒီကလာနေခဲ့တော့ဘယ်တော့မှအန္တရာယ်ကင်းလို့ဖေးရှင်းမယ်ဆိုတဲ့ဥစ္စာပြောဖို့လူသေးလားဒါရင်ဘယ်လိုစဉ်းစားကြမလဲကာလပြင်မဲ့ဆက်ကြမှာပဲဖုတ်တန်တော့မယ်ဆိုတော့ပေါ်ကြဓမ္မတွေဘုရုပြင်မဲ့ဆက်ကြမယ်ကာလပြင်မဲ့ဆက်ကြမှာသာနေတဲ့ဓမ္မတွေပုံမူကြီးလည်းသတ်သိနာမူကြီးလည်းဇတ်သိသေမူကြီးလည်းဇတ်သိအဲဒီဇတ်သိတဲ့နေရာဌာနစီကာလိုက်ပြင်မဲ့မှာရှိတယ်ဆိုတာမှတ်ထားကြမှာနော်ဒါပြန်ဒကာဓမ္မတို့နာနဲ့ကာလညကာလနေရီလာတွေဖတ်ပြုပြီးကာလထားရတယ်ဆိုတဲ့ဥစ္စာလဲဘုံမောင်တို့ဘောင်ကိုတို့ကျင့်납လားသူကနေရင်တို့ကိုအောင်လုံးနေတဲ့နေရာလဲပူလုံးလို့အောင်လုံးတဲ့လားကလည်းအေးအောင်လို့ထိုးတူပဲသက်တမ်းဆိုးရအောင်လုပ်တယ်ဆိုလို့ရှိရင်လည်းလွယ်ပါမလားဒါကြောင့်ဘုရားလုံးငယ်ရှင်ကာရမကာလောဂတ္တိဘူတာနိကာလောနာနဲ့ကာလညကာလတိဘူတာနိသတ္တဝါတို့ဂတ္တိစားရနေဤစွတ်တို့ကကာလပြန်စားနိုင်တဲ့အချိန်ဤမပါဘူးနော်ကာလကသာရင်စွတ်တို့ကိုစားနေတယ်ဆိုတာကသဘောကျအခုတရားနာနေရင်လည်းဒကာရမတွေဘယ်သူကစွတ်တို့ကိုစားဝါနေတယ်ဆိုတာကသဘောကျကာလကစာဝါနေတယ်ဆိုတော့ညင်းဖို့လူသေးလားဒါဖြင့်ဒကာရမတို့ကျွတ်တို့ကပြန်စားတဲ့နေ့ကျွတ်တို့ကမရှိတော့ဘူးလားလို့မေးဖို့လိုလားသူကကြီးစားဘဝဘဖြစ်နေကျွတ်တို့ကိုချင်းခန္ဓာကိုယ်ကိုသုံးဖြုံပြလိုက်တာကျွတ်တို့ကကာလကိုပြန်စားတဲ့နေ့ရှိသေးတယ်ဆိုတာလည်းမှတ်လိုက်ကြပါဦးကျွတ်တို့ကဘာပြန်စားရမလဲကာလကိုပြန်စားရမယ်ဆိုတာကသဘောကျအဲဒါဖြင့်ယန္တာပုဂ္ဂိုလ်ဖြစ်အောင်စွတ်လုပ်လိုက်ကြသူယန္တာဖြစ်အောင်လုပ်လိုက်တဲ့ခါကျတရားနာဖြစ်ပြီးကလာပြိဋိဘံဆန်ကြသူနော်ယန္တာဖြစ်ပြိဋိဘံဆန်တဲ့ခါကျတော့ဒကာရမတို့သူ့မှာရှေ့ကိုယန္တာမဖြစ်လို့ရှိရင်ဖြင့်ကာလတွေအများကြီးမကြံဘူးလားအဲ့ဒီကာလတွေကိုယန္တာဖြစ်ပြီးပြိဋိဘံဆန်တဲ့ပုဂ္ဂိုလ်ကရှေ့ကိုသူ့စားမဲ့ကာလတွေကိုသူကစားပြလိုက်ပါဘောပါဒါဖြင့်ယန္တာဖြစ်အောင်ပြိဋိဘံဆန်နိုင်တဲ့နိဗ္ဗာန်ရောက်အောင်လုပ်နိုင်တဲ့ပုဂ္ဂိုလ်များကြတော့သူ့လာရတ္တဖြစ်တဲ့သူ့စာရတ္တဖြစ်တဲ့အနာဂတ်ကာလတွေဟာသူ့ရဲ့အဲကာလကစားရသေးရဲ့ညာသေးချာစဉ်းစားပါဒကာဓမ္မတို့ကိုယ်ကိုကာလကစားတာဖြင့်ဟောင်းဟောင်းကျင်းနေဖို့လို့ဆိုရင်လွယ်ပါမယ်ဒါဖြင့်ဘယ်လိုလုပ်ကြမလဲကိုယ်ကကာလကိုပြန်စားရမယ်ဓမ္မတို့ဘယ်လိုစားကြမလဲက
cô gái gà la của chân sơn này nè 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 lúc giải mẹ nếu mà rồi xin cái nhà rồi à lòng cô đi qua đi lên gà la là tôi mà bắt tôi bố bằng nghe tôi ăn mua ra là ra đi mì đi có gà la là tôi mà bắt tôi bố bằng nghe rồi tôi đã bố chả chứ tôi mua ra là nấu là nấu là đi lên về mà tôi rồi thì tôi bố bằng nhau thế là đi gà la mà rồi gà la của bây giờ mà xóa ra để lâu của mà lúc xin nhau thì thế mà về thì với thì quen rồi và đàn nào thì biết biết suốt đông này lúc phía bà lấy nắp phía bà lấy gà la xóa bà hoa bà phía bà lấy mà chả bây giờ nắp phía bà lấy xuyên không giờ mà phía bà lấy xuyên không gà la xóa bà hoa bà phía bà lấy xuyên rồi xuyên rồi bà giả bên cái miếng đồ đông về thu thì cũng miếng xóa bộ ở thế lúc về là về bao giờ mẹ ở trong cái suy đi lâu con sinh ra ra mà lâu con là cái mẹ ở trên nhà là gì là đi qua suy thì mình để lên nhà để xem lâu con là công việc và lưới xơ ra cứ đi đây về miêu cổ mà đi luôn mong cô rồi giống hoa chết đã về xem có được không có mong gì mình nó cái gì đó mà để gì mình giải cái nó bây giờ và lưới xem bự là chuyện ai làm đó giờ phi à vào lui, à chín chín phi à vào lui, cái là sao bà qua bà chín chín khai à vào lui, xưa đây đi về có mấy ông kia, em là cái miếng lụa cả, à chỉ cái bà này đi ra đó mà đi đi ăn đi ăn miếng của mình à vui vì chúng mà phiền, chúng miếng sao bà qua bà chúng đông, chúng miếng sao bà qua bà phi à đấy, khán đài phi à chúng đông đi đấy, xưa đây qua, chúng nó ở chỗ lụa đấy, nhắm ba giờ. Thế thì chả chả nhà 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 này thông chí đâu mà ô hốc bà là sử dụng là nó là gái mà rồi thế thì bố bà chả là bên gái mà rồi bè bông bè bò yếu chân chả thử bè bông bè bò yếu khai đi chí đó bà rùi xa bà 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 phía mẹ sử dụng mà thế chả đi bù là bà rùi xa bà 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 phía chả yên là bên bà phía xế bè bà phía xế cho cha ác du văn nam thấy thiền mi được cái mà rồi mất vay à thế là vừa ra qua thôi rồi cái này là bơ này thì là bơ này là lên não của bác sĩ ông mà lấy ra là cái là ra qua rồi mà tôi làm bơ à ông mà sửa mà thấy giàu lắm thế nên chỗ đó thì chỉ lưu lại cái là ra qua qua bác sĩ được tiền đấy nào lưu lại bơ ra này là sẽ chả là chả là ra qua qua bác sĩ này về chính công ông mà về là sao bà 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 phía này chinh cung hông mà bè sửa mà tì chá lạ thà phía á lông đi gà rà mà rì khám yá rù ô đế sinh sá rì chúi bì đi gà lạ nì rà khu khá nà kù dì ô đế sinh sá rì chúi mẹ mẹ bì lìm bì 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 đi gà lạ nì rà ô gà lạ sá rè khá chá lì chinh phía kong mong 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 thú át nà hông lúc lúc nì rè dì bè gò mẹ yọc mẹ nè nà hông phiền lên đi bên dưới suy đi chuỗi đi mùi đi hai phát đen là bà ra tu mía bộ gì phiền đi gà rui phục chế bà gà lai sa bộ hoa bộ phiền sửa đẹp sa gà lai sửa nâng gà la nhạc gà la sửa gà nếp đi gà la khăn gù rèm mà tê dô á bê lạy tê dô á bê lạy tê dô gà sa hoa bê lạy tê dô gà sa hoa bê lạy tê thế nên đi số à lúc đó tham gia sửa được bao giờ, cái là cái đi số lúc đấy đi số à lúc đấy sao hòa đi về ông lúc đấy sửa được bao giờ, thế nên cái đó mà thế anh làm nhà bà vui, thế nên thế anh bà cái đó mà đâu cả, cái là cũng chẳng sao này nên đi xa vụ ấy là chi vậy, ba ba đi ba ấy chi vậy, cái là cũng nghĩ mình gặp chẳng sao này vụ ấy là em muốn chi này đi thế bao giờ cả là cô mình bị gặp chuyện sao này bố ye à em muốn chi này đi nếu mà lời chuyện cái này rồi nếu như xem lên này quên như chua rồi mà chua rồi thế cái này giờ là mình như xem là mà chưa về rồi chưa về thì cả là đào được xí lúa giờ rồi mà giờ về này cái bây giờ nhau luôn cả là ít sao bao bao thế này vậy khá là dùng mấy chi rồi bây giờ xem mà cái phải lúa đã ra thế mấy cái phải cái phải lúa em biết là bố bị đa đa, không mong yam yam. Rút là đúng mà ale yam. Hết là blog yam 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 yam
ဒါလေးမှတ်နော်ဒုက္ခဝေဒနာနောက်ကတဏှာလာခဲ့တော့
Kalai Saba Wava Pima Lule Milu Verama Nam Hobu Vajal. Tuka Venana Gatana Lagero. Kalai Saba Wava Pima Verama Lule Milu Nam Hobu. Shimla. Tuka Venana Gatana Lagero Veluma Jame. Verama Blokusro. Horaga. Garama Rikubombore Tuka Vina. One of my brother, Domana, with Natalika, no? The other will not, and I could end to call it, Sanda only for Lavishon and Tire at the Naga Malavi. The Nala and Guaranalim. Guaranai? Ganalim, Ganalusim, holding a check and a bovalim, Zadis Rari, a bovim. Taria Gara is our Wabam Chip. Garamari, Zadis Raria, Rusabu Jella Valley. ทุกขเวทนานับกะตนาลาโลชินญาเบนอกกะบาลาบาลิทุกขเวทนานับกะตนาลาระเนตะกะเรนอกบวชสุรายิซอเสียวาเสียขันธ์นี้ไม่พอหูล่ะถ้าเอ้อชินไล่บาเราคนไหนกะเตียเตียลองพอได้เตียเนกาลกะตรีบูดานี่สุรายกาถาเนไปชินไล่ได้ขาจ่อธรรมะรู้ดีเด้ ทุกขเวทนานุกะตนาลาเกรกาลัยสาวะวาบะเพมะเบรมะลุ่ยไหลนี้ลุงามหาวุสุเรได้เวละไม่ชินญะได้บุล่ะบาลาลุบาเลยทุกขเวทนานุกะบาลาเกรอ๋อทุกขเวทนานุกะตนาลาเกรตนาอุปาทานกันกันนี่ก็ขันธาลุบเลยญัญญะบุล่ะดิกันนี่ก็บาลุบาเลยดิกันนาลุบเลยเนี่ยดิกันนี้ กาลาเรวินโดดกาลาเรวินโดดเรกะสาบวาบะဖြစ်နေဒီခန္ဓာကြီးမခံရပါဘူးလားဘောကြပြီနော်ဒါမနေ့ကတရားတိုင်းမှာဝဒီနေ့ကာလနဲ့ပြန်ဟောတယ်ဒိုင်းတာဖြင့်ဒကာရမတို့သုခဝေနာနောက်ကတဏှာလာတဲ့ပုဂ္ဂိုလ်မှာမေဃကာလမှာကာလဤစာဘဝါဘဖြစ်နေလွတ်လိမ့်မည်မဟုတ်ဘူးဆိုတာဘုရားခင်ကိုယ်တော်ကြီးဟောတာကိုကြည်ညာနဲ့တော့ဘောကြပါလားဒါဖြင့် ဘာလို့ကြမလဲကနမလောင်လောက်ကြကြလို့ဆိုတော့ဒကာဓမ္မတွေဒီဝိဒါပဲလို့ခွန်ကြီးခဏခဏဟောနေတာပဲဒကာဓမ္မတို့ကိုယ်ပေါ်ဒုက္ခဝေနာလာလို့ရှိရင်လဲဖြစ်ဖြစ်ရှုမှာပဲကိုယ်ပေါ်ဒုက္ခဝေနာလာရင်ဖြစ်ဖြစ်ရှုပါလေဒါပေမဲ့ဒုက္ခဝေနာကိုဖြစ်ပြီးဖြစ်တဲ့တရားပဲလို့မိမိကညာနဲ့သာရှုပဲလို့ရှိရင်ဟောဒီမဲ့ဒီဒကာဓမ္မတို့ ကာလဤသဘဝဘဖြစ်ကြောင်းဖြစ်တဲ့တရားတွေပေါ်ဝင်ပေးသေးရမပေးတဲ့ဆိုဒီကာလသဘဝဘဆိုတဲ့ခန္ဓာပေါ်သေးရမပေါ်ပါဘူးဒါပြန်ဒီလောက်ဒီဒကာဓမ္မတွေသိတဲ့တိုင်းတဲ့ဩကာလလက်သွမ်းမှာလုတ်ကင်းတဲ့အလုပ်ဆိုလို့ရှိရင်ဒီလောက်မှာပါတဲ့ပုဂ္ဂိုလ်မှာကာလသဘဝဘဖြစ်နေသေဘွေးစီဝင်ရတယ်ဆိုတာလေဒကာဓမ္မတွေညှင်းဖို့လိုသေးလားလုတ်တတ်ကြဘူးလား သူကဝေနာပေါ်ရင်ပါလို့ပါမယ်တခါတစ်ဖြစ်ပြရှုခန္ဓာကိုယ်ထဲမှာဝိညာဉ်လေးကချမ်းတာတယ်ဆိုရင်ဖြင့်ကိုယ်ပေါ်မှာချမ်းတာရင်ချမ်းတာလုံးလေးကိုနှိပ်စဖြစ်ပြရှုပါဝိညာဉ်ကချမ်းတာရင်ကိုချမ်းတာလုံးလေးကိုပါလို့ကြပြည့်ပြရှုလိုက်တဲ့အခါကျတော့ဝေဒနာဖြစ်ပြရှုရကမဲ့ဖြစ်တော့ဒီကာလဤသဘဝဘခန္ဓာဖြစ်ကြောင်းနေမသေးဘူးလားခန္ဓာဖြစ်ကြောင်းသေးတယ်ခန္ဓာဖြစ်ကြို
đi lo cho em đúng không? Cả lớp chăm sóc này này đi về, mấy đi mấy nhà mấy xem mấy cả lớp chăm sóc. Đó là làm thế để số về việc con em hòa là sao hòa hòa thế này, khai ra để chăm lo, nấu khai ra đi. Nhân là việc qua đấy, số về xem mấy cái đó mà đi đi hòa là sao hòa hòa thế đó đấy, nấu thế này đi. Ở đây là cái đó mà đi đâu xa, cả lớp là chúng mà lúc cái này đi học xong rồi có đi chơi vậy. ถ้าเนี่ยอติลุชิญเนี่ยทุกขเวทนาล่ะแล้วบาลุอ่ะมั้ยก็มันน่ะตะเวทนาล่ะครับชื่อๆชื่อมาว่ามาชื่อเองเค้าเนี่ยรู้ดิการมะรู้ขันธ์บ่จ้องนี่ชื่อออกมาเว้ยตนาอุปาทานสรว่าบาเลยขันธ์บ่จ้องนี่สรตีจาบล่ะเอ้ยขันธ์บ่จ้องนี่ล่ะฤทธิ์ขันธ์บ่อยู่สรฤาติสราดิลามะลามล่ะครับ ဒါကြီးကလာလာရခြင်းပြေဥက္ကမောင်တို့မောင်ကိုယ်တို့ကာလာရဲ့ဘဝတို့ခေမတို့သေးဘူးလား
ကာလဣသဘဝဘဖြစ်နေအချိန်မကုန်ရပါဘူးလားဒါကြောင့်တရားဓမ္မတို့အန္တရာယ်ကင်းဘေးကင်းကြလို့ရှိရင်ဖြင့်အသေးလွတ်ချင်ကြလို့ရှိရင်ဖြင့်မဲ့လို့လို့ရတယ်ဘာလို့ကြမဲ့လို့မလို့ရင်ဖြင့်ခင်ဗျားတို့ကအံဝေတော်ဟောနာန္တရာယ်ကင်းရပါလိမ့်ငါအိုးလို့ရပါလိမ့်ငါနာလို့ရပါလိမ့်ငါသေးလို့ရပါလိမ့်ဆိုလို့ရှိရင်ဥက္ကမောင်းတို့မောင်းကိုတို့လွတ်ပါမလား ဘာကြောင့်မလို့သရုံးလို့မဲတဲ့ခါကျတော့သူတို့ကဝေဒနာဓမ္မဖြစ်ပြကမရှိတော့သနာဥပါဒံကံတွေကခန္ဓာလုံးမှာပဲမလုတ်ပဲလားသနာဥပါဒံကံတွေကဘာလုံးမလဲခန္ဓာလုံးလိုက်တဲ့ခါကျတော့ခန္ဓာကကာလာနဲ့မတူးဘူးလားကာလာနဲ့တူတော့ကာလာဤသဘဝါဘဖြစ်နေအချိန်မကုန်ရဘူးဒါကြောင့်ကိုယ်ပေါ်မှာတကူလုံးမှာဒုက္ခပေါ်တယ်ဘာလို့ကမလဲဝိနည်းမှာကောင်းမလားတာပေါ်တယ် ဖြစ်ဖြစ်ရှိရမယ်ဆိုတာသဘောကျ။ကောင်းပြီဗျာဖြင့်။ဒါဒုက္ခဝေဒနာတို့မှာဒီတိုင်းပဲဒကာဓမ္မတွေကဟောဒီဖြစ်ဖြစ်ကိုမြင်ရှုပါလို့ဆိုတာတဲ့နံပါတ်3ပေးလိုက်နော်။ဒီဖြစ်ဖြစ်ကိုမုန်းပြတယ်အောင်ရှုပါဆိုတာလည်းနှစ်နံပါတ်အလုတ်စင်ပေးလိုက်ပါတယ်။ဒီဖြစ်ဖြစ်သုံးပြတယ်အောင်လည်းဒကာဓမ္မတွေရှုလို့ရှင်းဖြင့်သောတာပန်ဒေရှားဒီပါတယ်ဆိုတာလည်းသဘောကျ။ရှင်းပြီ
Mong chi yam ha vè su ra ho chi nam. Nam tika jara dhukha tisa ha chi ne chung wang mo. Chi lai lu chi yam chi ne hara megan shibha ikam shibha. Chung dwa yam megan shibha shibha re su ra ho cha. Megan shibha shibha re su re gu ga re ar ma ru. Jira ka tana uba rang ka ni vana ni ra. Chung dwa dao yam ka lai sabha vabha khanda ji po nang di ya. Era mà bỏ nên là trong lưu xin nên cả là cô gặp biến xa là mấy học tiêu là. Anh nói là, nó bố gặp nhau rồi cả là để lâu mà không là. Ê đi cả là để cô chứ gặp biến bí xa lại để thuê. Thì cô ấy để phụ vị, cô luôn nhìn để xuyên đuôi vào. Bố bà chá, cả biến chú bí ẩm chú bà xử ra cái đó mà. Cô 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 ta nói em chú bà. Bà lưu mà bà lấy. Nghe rồi ạ, thì nhập đề cái chỗ này, ít chân đề, em nhóm đề, nhà đề, nếp nhận đề kích chạy đi cái sư dì đề lùi xô ra. Thế mẹ rồi lê rê sinh dê đi, thế mẹ rồi tì vô vầm bù bè lùm, mà lạ chăm. Thế mẹ rồi lê rê sinh dê đi, thế mẹ rồi tì vô vầm hà bè. Phải chăng nông sơ lùi xin đi, mẹ lùm mà mù lùi xin khăn à bò hông hà bè. Khăn à bò yên xa bò vò bà bè nè bè nè lùm. Chính cung bè xô ra mà tì chá vù lạ. Ê rà rì rì gà rà mà rì rì rò. Ồ, mẹ à, mẹ bị vô ai của mẹ lo ông lúc đấy lúc, mẹ chân đi rồi, mẹ chân đi rồi, mẹ chân đi lấy đi rồi, cô cô lấy sông mà cho bảo. Bảo bảo là, có được sông mà em ấy? Cô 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 sông mà em ấy, xử lấy sợ cái gì được dễ dàng lắm. Chuyện này mẹ xử lấy chuyện, mẹ bị vô bệnh nhân là mẹ em ấy. Ê chuyện này xử lấy chuyện không? Mẹ em đi cả là ý xa bà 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 chuyện này, thì vô bệnh nhân là mẹ đẹp lắm. Cái đó bên cái đó mà đâu, mẹ mà đâu bà cái mẹ lưu yêu mẹ lưu chỉ bà thế là, đa phần thì mẹ lưu bà cái đó mà đâu, cô áo quần áo trong ở lúc xưa là có tiền giàu là, mẹ lúc lúc xưa giàu mà, cô áo quần áo trong ở lúc lúc đi đi xa giàu mà bà là đi bơi bà đấy, xem nhau, đấy, tôi có quyền nào chứ, cái mẹ bỏ lại chú, anh cũng bỏ lại chú, xưa là tôi bao giờ, cái tôi có quyền nào chú lại đó. Tanah ubah dan kani mati aku lah. Perisa semua ubah, mana lega dia jalur malah zaman. Perisa semua ubah lega dia malah. Eh, tu kau wena ni zaman ada wena itu loh je. Perisa semua ubah lega dia tu. Lega dia dah sero. Tanah ubah dan kani dia tu. Bawa aja. Kau ni tapi ini duka biasa macam tu suci. Tapi zaman ni kan, papa ni dia cumi tu. Sejen je yang malu sero. Wena nubah dan aju kualu. Mungkin hotel, hotel yang kita, no? Kaya nak ni, kaya ramai. Gulung mana? Buaya di kan nasure, juga wain aliri kampung. Eri juga wain aliri pora gure, kaya ramai kan? Mesti usurat, juga nak kan? Dorari mulai beli, dorari, beri dia. Upaya dorari, jadi cipta mesti dia, wujud agak.
ไล่ลาတော့ဘုပရိသတ်ဘုကအဆုံးလာနေပြီကာလဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့စားကြတခုပေါ်လာတယ်ခန္ဓာတခုပေါ်လာဘူးလားဝိညာဏဆိုတာခန္ဓာ၅ပါးကိုဆိုပါတယ်ခန္ဓာ၅ပါးစားကြဝါစားပါဝါပါဖြစ်နေတခုမပေါ်လာဘူးလားဘာကြောင့်ပေါ်လာပါလဲမလို့ဆိုတော့ဒုက္ခဝေဒနာနောက်ကဒေါသတောကပရိဒေဝဥပါယတအဝိဇ္ဇာလိုက်လာတဲ့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိ
Tha bien baru isaba wa go kwa la bya ma le. Ka la isaba wa ba phin ne. Daga dama rin paw la u la. Eh da ga ba ma shu lo ba le ma dong so le shin ba na phin ja ba. Dukkha vedana go chit pya ma shu lai de twe. Dukkha phit de pugu wa dosa doka pri de wa upaya ta lai mye de ma. Tawa ja. Tu lai da ni ti lo lai da ga ma ti lo lai da. မသိလို့လိုက်တာအဝိဇ္ဇာကလည်းဒီချက်ပါနေတော့အဝိဇ္ဇာဖြစ်စရာသင်္ခါရဖြစ်စရာဝိညာဏပေါ်လာတဲ့ခန္ဓာဒုတိယခန္ဓာပေါ်လာပါပြီဒကာဓမ္မတို့ဒုတိယခန္ဓာပေါ်သေးဘူးလားဒီခန္ဓာပေါ်လာတော့ဘယ်လိုစားဖို့ဝါဖို့ဖြစ်လာပါလဲဒါတော့ဤစားဖို့ဝါဖို့ဖြစ်လာတယ်ဆိုတော့မသိကြဘူးလားဒါဖြင့်ဒကာဓမ္မတို့ဘုရားရှင်ကိုရမေကြီးကဆက်ဆက်ကတော့မှာဟောပြန်တယ်ဒုက္ခဝေဒနာနောက်ကဒေါသကိုမရှိဘဲနဲ့ကာလဟိသာဘဝါဘဖြစ်မှလွတ်လည်မယ်လို့ငါဖေးရမဟောဘူး။ဘာနိဗ္ဗာန်ရောက်လည်းမလို့မဟောဘူးပြောတာပါပဲ။ဒုက္ခဝေဒနာနောက်ကဒေါသကိုဒေါသသာလိုက်နိုင်မယ်ဆိုလို့ရှိရင်ကာလဟိသာဘဝါဘဖြစ်မှလွတ်လည်မယ်လို့ငါဖေးရမဟောဘူးဆိုတာကိုယုံကြပါလား။ဒုက္ခမှာကျေနပ်ပါလား။ဒီဘက်ကတခါရောကျေနပ်ဒုက္ခဝေဒနာနောက်ကဒေါသမှာခင်ဗျားတို့မလောင်မတားနိုင်လို့ရှိရင်ဒေါသဒေါကပရိဒီဝဥပယတာဝိဇ္ဇာသင်္ခါရမလာဘူးလားပရိစ္ဆေဘုရားအဆုံးကနေပြီးကလာအစပြန်မပတ်ဘူးလားဝိဇ္ဇာပိစ္ဆေသင်္ခါရပြန်ပတ်ပြန်ပတ်တာထောက်လိုက်တော့ခန္ဓာတစ်ခုမပေါ်လာဘူးလားဒီခန္ဓာတွေဘယ်လိုရှားဖို့ဝါဖို့ဖြစ်လာပါလိမ့်ဒါဘယ်လိုမရှိမိလို့ပါလိမ့်ဒကာဓမ္မဒုက္ခဝေဒနာဖြစ်ပြမရှိနေတဲ့တွေ့တဲ့ဘုန်းကြီးတရားဓမ္မတွေမှာတဲ့ကာလဟိသဘဝါဘဖြစ်နေသူများသာဖို့ဝါဖို့ပေါ်လာပြန်တယ်ဆိုလို့ရှိရင်ကိုညံ့ရလူသေးလားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေကဩကိုယ်သေးသူများသာတဲ့သူများသာဖို့ဝါဖို့ဖြစ်တဲ့အသေးမျိုးကိုဖြစ်ရမယ်ဆိုလို့ရှိရင်ဖြင့်ကိုရိုးရင်းကျင်နေတယ်ဆိုတာလည်းသဘောကျဒါဖြင့်ချောင်ကျင်ကြဘူးလားရှားကျင်ကြဘူးလားလို့မေးတယ်မလားချောင်ကျင်လိုက်တယ်ရှားလိုက်တယ်ဆိုတာကဓမ္မတွေသိကြဘူးလားသိကြတော့ဟုတ်တယ်ဒါသွားသမလိုက်အောင်ဘုန်းကြီးရဲ့ရှင်းပြပါသိကြတဲ့ဓမ္မတွေမှတ်သွင်းဘောကြသိကြတဲ့မှတ်သွင်းလိုက်တဲ့အခါကျတော့ကိုယ်ပေါ်ဒုက္ခပေါ်တယ်ဟိုအရာဒီကနာချောင်မဖြစ်ပါနဲ့เจ้ามาเปียบานได้ฤษาวนาได้นาได้สนาได้เนี่ยဖြစ်ဖြစ်ရှိပြောင်းရင်ဖြစ်ဖြစ်ရှိလိုက်တဲ့ခါကျတော့ဒီကမဝင်မလာဘူးလားမဝင်လာတဲ့ခါကျတော့ဒေါသတောကပြိတိဝလာသေးရဲ့ဝိညာဉ်သင်္ခါရဟောသင်္ခါရပြည့်ရဝိညာဏဆိုတဲ့ခန္ဓာတစ်ခုဟောပေါ်ရဲ့အဲ့ဒါမပေါ်တာထောက်လိုက်တဲ့ခါကျလို့ရှင်းပြင်းဒါဒုက္ခဝေဒနာကိုမဲ့နဲ့ဖြစ်ဖြစ်ရှိလိုက်တဲ့တွေ့ဘုန်းကြီးတရားဓမ္မတွေနိုင်ကာလကိုကိုယ်ကစားပြစ်နိုင်ပါလေ။ကာလဟိသာဘဝါဘဖြစ်ခန္ဓာပေါ်လေးရယ်။ရှုတတ်ကြဘူးလား။ဒါဖြင့်ရားလည်းခန္ဓာကိုယ်လည်းဖြစ်ဖြစ်ရှုနာလည်းအကုန်ဖြစ်ဖြစ်ရှုလိုက်လို့ရှင်းဖြင့်ဖြစ်ဖြစ်မဲ့ဆိုတဲ့ကဒီကဒုက္ခတော်ဒေါမနတာတွေဘာတွေမချုပ်သေးဘူးလား။ရှုတော်ဝိဇ္ဇာကပန္နနေရယ်။မပန္နနေကဝိဇ္ဇာဖြစ်အဝိဇ္ဇာရှုတော်သင်္ခါရကောသင်္ခါရရှုတော်ဝိညာဉ်ဆိုတဲ့ခန္ဓာကောအဲဝိညာဉ်ဆိုတဲ့ခန္ဓာချုပ်တာထောက်လိုက်တော့စားစရာဝါးစရာအထည်တစ်ခုဖြစ်သေးရဲ့အင်းဒါဖြင့်ကာလကိုစိတ်တို့ကစားပလိုက်တယ်ဆိုလို့ရှိရင်ဟောလွဲပါခိုင်းဒါဖြင့်ဒကာဓမ္မတို့ကိုယ်ပေါ်မှာဒုက္ခဝေဒနာပေါ်လဲပါလို့ကြမယ်ဖြစ်ဖြစ်ရှုပေးကြသံပါဒါမရှုလို့ရှိရင်ဖြင့်ကာလဤစားပါဝါးပါဖြစ်မှလွတ်လည်မယ်လို့ဘယ်မှမဟုတ်ပါဘူးရိပ်မိကြခိုင်းဒကာဒုက္ခဘုရားမှာပေါ်ဓမ္မနာသာကြတဲ့ဓမ္မတွေအခဲမကြီးအခဲမကြီးဆိုပြီးဝန်းနဲ့ပေါ်တော့ဘူးလားအဲ့ဒီပေါ်လာရင်လည်းသူဘာလုပ်ရအဲဓမ္မနာသာလေးပေါ်လဲဖြစ်ဖြစ်ရှုပေးပါဓမ္မနာသာလေးဘုရုပေါ်မကျင်းတာဘုရုပေါ်မှာကြောင်းကြ
ဘုမ္မာဆိုရင်နေလာတိုင်းလာတိုင်းလည်းဘာလို့ပါအဲသူလည်းအနိစ္စပဲလို့ရှုပေးပါဓမ္မနာသာဝေဒနာကိုဖြစ်ဖြစ်ရှုပေးပါရှုလိုက်လို့ရှင်းပြန်ဒကာဓမ္မတို့ဓမ္မနာသာဝေဒနာအနိစ္စရှုတာကမဲ့ကဖြစ်လာတော့ကာလဣသဘဝဘဖြစ်ကြုံတရားတွေမသေးဘူးလားဖြစ်ကြုံတရားတွေသေးတဲ့အခါကျတော့ဖြစ်ဖို့အကျိုးဆိုတဲ့တရားပေါ်နိုင်လေဩော်ဒါဖြင့်ပဋိစ္စသမုပ္ပါဖြတ်တယ်တရားကာလဣသဘဝဘမှာ
ရှင်းပြီနော်အဲဒါဖြင့်ဥပ္ပခာပြောကြပါဦးဥပ္ပခာပြောကြတယ်ဥပဒနာလုံးတင်နေတယ်လို့မှတ်သမှာနော်အလုံးမလုံးလို့ရှိရင်ဖြင့်ဥက္ကမောရေအလိုလိုချုပ်သွားလိမ့်မယ်ဆိုတာမြတ်ပါရလားအလိုလိုသဘောဝါဘဖြစ်မှာလွတ်လိမ့်မယ်လို့ဆိုတာကိုဘယ်နည်းနဲ့မှမရဘူးဆိုတော့ယခုခန္ဓာမှာခန္ဓာဖြစ်စဉ်မှာဖြတ်မှသာလဲအမှန်ရောက်မယ်ဆိုတာကိုသိကြကြတော့ပြီဒါဖြင့်ဒါရမတို့ ညလုံးနဲ့ပါတဲ့ညလုံးနဲ့ပါဆိုလို့ရှိရင်ချက်ဆိုညလုံးနဲ့ဖွင့်လိုက်တယ်ဒီခုခုမြင်တဲ့စိတ်ကလေးမပေါ်ဘူးအဲ့ဒီမြင်တဲ့စိတ်ကလေးကလည်းသူပဲစိတ်ကလေးကြီးဖြစ်တာမဟုတ်ဝေဒနာနဲ့တွဲနေသောကြောင့်ဥပ္ပခာဝေဒနာဘာကြညလုံးနဲ့ပါဝေဒနာပေါ်ရှင်းမင်းတို့ညလုံးကဥပ္ပခာဝေဒနာကြီးတရားဓမ္မတွေဆုံးနေရချပါညလုံးမှာပါဝေဒနာပေါ်လို့ ဥပ္ပခာဝေဒနာမှတပါးပြန်ပေါ်နေလေမပေါ်နိုင်ပါဘူးကမျက်လုံးကစဉ်းစားကြည့်ဒကာဓမ္မတွေဒီလိုဖွင့်လိုက်မြင်ုံနဲ့မြင်တာပဲသူလိုချင်တာအဲပြစ်မာတာပါသေးတယ်ဒါကြောင့်မြင်တာမှတ်တာကိုပါဆိုကြမယ်မျက်လုံးမှာပါပေါ်တယ်သိချာမှတ်ပါဒကာဓမ္မတွေမျက်လုံးနဲ့ပါဝေဒနာပေါ်တယ်အဲမျက်လုံးဖွင့်လိုက်နေတယ်ပြန်လေဥပ္ပခာဝေဒနာပေါ်တာပဲအဲ့ဒီဝေဒနာပေါ်တာလေးကိုဒကာဓမ္မတွေက မသိလိုက်တော့ဘူးညလုံးတော့ဖွင့်တော့ဖွင့်လိုက်တယ်ဥပ္ပခာဝေဒနာလို့သိလိုက်သေးရလားမသိတာကအဝိဇ္ဇာရှင်းမလားမသိတော့ဘာပေါ်လာလဲဒါပြအဝိဇ္ဇာပေါ်လာတော့ဟောကိုယ်တော့ဥစ္စာမောင်းတို့သူပရိစ္ဆာသမုပ္ပါဒကသူသွားတော့မယ်မသွားပဲဘူးလားအဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဟောသင်္ခါရမှာဟောနေပရိစ္ဆာနေတဲ့ခန္ဓာတစ်ခုအနာကဘဝမပေါ်ဘူးလားဒါဘာမှရှုပ်မိလို့ဘာလဲမလို့ကက်ခတ်
နေတဲ့အတွက်မြင်နာကဥပ္ပခာဥပ္ပခာဖြစ်တယ်လို့ကိုကမသိလိုက်ကိုတည်းမသိလိုက်တာဘာပါလဲနောင်ဝိဇ္ဇာလာတော့တင့်တင်္ခါရမလာပဲနေပါဝိဇ္ဇာပြစ်เสียတင်္ခါရပြစ်เสียဒီလိုကိုမလာပဲဘူးလားအဲ့ဒါ၄သေးချာစဉ်းစားပြီးဒီကလာကြည့်တော့မှာဩဝေဒနာမရှိလို့ရှိရင်ဖြင့်ကာလဤသဘဝါဘမှာလွတ်ဖွဲ့ရရေးအတော်လိုပါသေးလားဆိုတာဒီကဓမ္မတွေသုံးခြင်းမချနိုင်ဘူးလားသဘောပါကြဒါပြန်ဥပ္ပခဝေနာပေါ်လဲဘာလို့ရအောင်ကဲဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ဒါဥပ္ပခဝေနာဒါကနောက်ကနေပြီးကျတော့ဖြစ်ဖြစ်ရှုတဲ့မက္ကင်တွေမလာဘူးလားမဖြစ်ဖြစ်ရှုတဲ့မက္ကင်တွေလာတဲ့အခါကျတော့ဖြစ်ဖြစ်မက်ဆိုတော့မဲ့ဆိုတာကိလေသာတောက်ပါလေဆိုတော့ဝိဇ္ဇာကိလေသာလာသေးရဲ့။ဒါကြောင့်ဝိဇ္ဇာချုပ်တော့ဘယ်နဲ့ဆိုရမလဲ။သင်္ခါရချုပ်သင်္ခါရချုပ်တော့ဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးမချုပ်သေးဘူးလား။ခန္ဓာ၅ပါးချုပ်တယ်ဆိုတဲ့ကဒကာဓမ္မတို့ကာလိုက်သဘဝဘအထက်ပေါ်သေးရဲ့။ဓဘာရှုလိုက်လို့ပါလိမ့်ကြာ။ဥပ္ပခာဝေဒနာဖြစ်တဲ့ရှုလိုက်တဲ့တွေ့ဣမြတော့ကျေစုခံစားရတယ်ဆိုတာပေါ်ကြ။အဲမျက်လုံးနဲ့ဘာဝေဒနာပေါ်ဘူးပေါ်တိုင်းပေါ်တိုင်းဘာလို့ကြာဖြစ်တဲ့ရှုပိသမဆိုတာကိုဒီမောင်တို့မောင်ကိုတို့မပြင်းကြဘာနဲ့တရားတော်လုံးဓမ္မတွေမပြင်းပါနဲ့ဆိုတာသတိပေးရနော်အကဲပြင်းလိုက်ရင်ဘာဖြစ်မလို့ကာလိုက်သဘောမှာဖြစ်ဘာကြပြင်းလိုက်ရင်ဘာဖြစ်မယ်ရှင်ဒါဖြင့်ကိုယ်အသေးကိုယ်သူများသတ်ဖြတ်စားမယ်ကိုယ်သူများသတ်ဖြတ်စားမယ်အလုံးမှလွတ်စေခြင်းလို့ရှိရင်ဥပ္ပခဝေနာလာလဲဘာလို့ ਆ? ရှင်းမလား?အဲ့တော့ဘုရားခင်ကုရမေကြီးကဆတ်ဆက်ကသုံးပါတခါတည်းအကူအညီပေးလိုက်တယ်ဥက္ကမောင်ကြီး။ဥပ္ပခဝေနာပေါ်တာကိုမင်းတို့ဒီကားလဲဆိုလို့ရှိရင်ဖြင့်မရှိလို့ရှိရင်ဖြင့်တဲ့အဝိဇ္ဇာလာမှာပဲ။အဲ့ဒီအဝိဇ္ဇာလာလို့ရှိရင်ဖြင့်ဘယ်တော့မှကာလဤသဘဝါဘလွတ်နိုင်မယ်လို့ငါဟောဘူး။ဥပ္ပကဝေနာမရှိရင်ဘာလာမလဲလို့ဝိဇ္ဇာလာလို့ရှိရင်ဖြင့်ဒကာဓမ္မတွေသိတယ်တင်္ခါရကနေသေးရဲ့မနေလို့ရှိရင်ဖြင့်တို့
ခန္ဓာဝိညာဉ်ဆိုတဲ့ခန္ဓာကြီးပေါ်မပေါ်ပေါ်လာတော့ဝိရိစားဖို့ဝါဖို့အထည်ဖြစ်လာကာလဟိစားဖို့ဝါဖို့အထည်ဖြစ်လာတယ်ဆိုတာသိကြပါလားဒါကြောင့်ဘုရားသခင်ကုရမေကြီးကမကွေပြောပြန်ဥပ္ပကဝေဒနာပေါ်လာမှဖြစ်ပြမရှိမီကဲလို့ရှင်းရင်အဝိဇ္ဇာမသေးဘူးကွာဝိဇ္ဇာမသေးတဲ့တွင်သင်္ခါရတို့ဝိညာဉ်တို့ဆိုတဲ့ကာလစားဖို့ဝါဖတ်တရားဘယ်နည်းနဲ့မစုပေါ်ရမယ်လို့ဘုရားဟောတာကိုရှင်းတ်ပါလားဒါပြန်တရားဓမ္မတို့ဘာလို့ကြားရမလဲ။ဒါရင်ဥပ္ပကဝေနာပေါ်လေဖြစ်ဖြစ်ရှုရလိမ့်မယ်နော်။အနိစ္စရှုရလိမ့်မယ်ဆိုတော့ဖြစ်ဖြစ်ဆိုတာအနိစ္စကိုချုံးထားတယ်လို့မှတ်လိုက်စမ်းပါ။ဖြစ်ဖြစ်ဆိုတာဘာလို့ကြားစကားပါလဲ။အနိစ္စကိုချုံးထားတဲ့စကားလို့တရားဓမ္မတွေရှင်းရှင်းလင်းလင်းမှတ်ထားပါနော်။အဲဒါဖြင့်နားကြားတယ်ကြားကမြတ်မတ်တာမှာဥက္ကမေကြားတယ်လို့ဆိုတာမတ်တာလေးမှာတော့လူကျင်ရရင်ရှိသေးရဲ့။စိတ်ဆိုးတာကပါလေ။အဲဒါကြောင့်ကြားတဲ့ဝေဒနာလေးရကြားတဲ့စိတ်ကလေးရဥပ္ပခါလို့မှတ်လိုက်ချင်။ကြားတဲ့စိတ်ကလေးရသဘောပါကြဥပ္ပခါစိတ်ဥပ္ပခါဝေဒနာဆိုးစလားဆိုအတဲ့ကြီးပဲရှင်းပြီနော်ဒါပြန်အဲ့ဒီဥပ္ပခါဝေဒနာလေးပေါ်တာကိုမသိလိုက်ရင်ဘယ်လိုလာမလဲဝိဇ္ဇာဝိဇ္ဇာလာရင်သင်္ခါရလာရင်ဝိညာဉ်ဆိုရင်ခန္ဓာပေါ်သေးဘူးလားအနာရခန္ဓာပေါ်ပြီနော်အနာရခန္ဓာပေါ်ခဲ့လို့ရှင်ပြန်တရားဓမ္မတွေကာလဤသဘောဝါကဘယ်နဲ့လုံးဧကံဖြစ်တကယ်ဖြစ်ဆိုတာသိကြကြကောင်းပြီဒါဖြင့်တပည့်တော်ဘုရားကာလဤသဘောဝါကဖြစ်နေအချင်းကုန်ခဲ့ရတာဒီအမတန်ကြာမြင့်ပါပြီဒါတပည့်တော်ဘယ်လိုများသတ်သိရပါမလဲဆိုတာယနေ့အကြံဉာဏ်ပေးပါတယ်တရားဓမ္မတွေကိုကြီးပေးပါတယ်နာရန်ဥပ္ပခဝိညာပေါ်လဲပါလို့ပါဒီပြည့်ရှိလိုက်တော့ဝိဇ္ဇာလာသေးရဲ့ဝိညာဉ်မလာတော့သင်္ခါရရောသင်္ခါရမလာတော့ခန္ဓာရောမပေါ်ရင်ဘယ်ကလာဘာသွားစမ်းကာလမစားနိုင်ဘူးဆိုတာသိကြကြအဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကိုယ်ကိုသူများစားမှကြောက်လို့ရှင်းဖြင့်ဒီဝိညာဉ်ပေါ်တာကိုဒကာစစ်တို့ဘာလို့ ਆ ဖြစ်ဖြစ်ရှုရမယ်ဆိုတာမသိကြဘူးလားအဲဒါကြောင့်ဒိဋ္ဌိကသုံးပုံကိုအကုန်ခြုံလိုက်တဲ့အခါကျတော့ဒိဋ္ဌိကသုံးပုံမှာသာရသင်ကြမြေမျိုးသင်ကြအမျိုးမျိုးဝိနည်းသုတ်တန်နေသင်ကြမကူကုန်သင်ကြတာပေါ့ကွာနောက်ဆုံးမိတ်တည်းရဓာဟူအာထုစေခြင်းလို့အသင်ခိုင်းတာသင်ညာဒီကသုံးခုခြုံလိုက်တဲ့အခါကျတော့ဖြစ်ပြအာထုစေခြင်းလို့သင်ကြတာရှင်းမလားဘာဟူအာထုစေခြင်းလို့ပါလဲအဲဒီကသုံးခုခြုံလိုက်တဲ့အခါကျတော့အနိစ္စဒုက္ခအနတ္တသာရှိတယ်ဆိုတာပေါ်ကြဒီကသုံးခုကုန်သင်လာတာဒီနောက်ဆုံးမိတ်ဒီရှုတာမတ္တဖို့သင်တာပါပဲရှင်းပြီနော်အဲ့တော့ယူတော့မတ္တတော့သံဃာစကားမသတ်ဘူးလားသံဃာစကားသတ်တယ်ဆိုတော့ဝိဇ္ဇာသင်္ခါရချုပ်သောကြောင့်ဝိညာဉ်ရောသံဃာပဲဒီသံဃာတွေစကားသတ်တာဒီဖြစ်ဖြစ်ယူတဲ့ညာပဲရှင်းကြပါလားသံဃာစကားသတ်တာပါပါလေကောင်းပြီဒါဖြင့်နေရာကြပြီဒကာဓမ္မတို့နားမလဲဥပ္ပကဝိညာဉ်နှာခေါင်းပါရောအဲနှာခေါင်းနဲ့ယူရစိတ်တဲ့အခါအေးအမွေရာလေးရှူရှူအဲနန္ဒာလေးရှူမိရှူမိဒီထဲမှာပေါ်ရာလေးဖြင့်ဥပ္ပခာကြီးပဲမှတ်ပါဒါပေါ်တိုင်းပေါ်တိုင်းပါလို့ရမယ်နေရာပေါ်မှာစောတိုင်းစောတိုင်းကိုယ်ထဲမှာဥပ္ပခာဝေနာပေါ်တိုင်းပေါ်တိုင်းအဲကိုယ်ထဲမှာတော့ဘပုဂ္ဂိုလ်ဖြစ်ဖြစ်ဓမ္မတကထားတဲ့အခါခဏပစ္စည်းကွာဒါထားလိုက်ပါကွာဒီပစ္စည်းတော့ကွာခိစ္စမရှိပါဘူးကွာခိစ္စမရှိတာ၃တိုင်း၃တိုင်းပါတော့ကိစ္စမရှိပါဘူးကိစ္စမရှိပါဘူးဒီပစ္စည်းဟာတိမ့်သွားရမှာမသိမ့်မှာလည်းကိစ္စမရှိပါဘူးမသုံးဘူးလားအဲ့ဒီကိစ္စမရှိပါဘူးသုံးတဲ့စိတ်ခုစိတ်ဘာဆိုကြအဲ့ဒီကိစ္စမရှိပါဘူးဆိုတဲ့စိတ်ကိုလည်းဘာလုပ်ကြအောင်ဖြစ်ဖြစ်ရှုလိုက်တဲ့အခါကျလို့ချင်းဖြင့်နဲ့အင်းဝိနည်းမှာပေါ်တဲ့ဥပ္ပခဝေဒနာကအနိစ္စရှုတာကမက္ကံဖြစ်ဘူးလားဒီကဝိဇ္ဇာသင်္ခါရကဘယ်နဲ့နေတော့မချုပ်ဘူးလားရှင်းပြီနော်ဒါပြဥပ္ပခဝေဒနာပေါ်တိုင်းတဲ့နေရာ၅နေရာဟောပြပါပြီ။အဲဒီမှာဘုရားသခင်ကိုရမေကြီးကဥပ္ပခဝေဒနာကိုဖြစ်ပြမရှိဘဲနဲ့ကာလဤသဘဝါဘဖြစ်မှလွတ်လိုက်မယ်လို့ငါဖះမဟုတ်ဘူး။သဘောပါကြ။ဥပ္ပခဝေဒနာဖြစ်ပြမရှိဘဲနဲ့ကာလဤသဘဝါဘဖြစ်မှလွတ်လိုက်မယ်လို့ငါဖះမဟုတ်ဘူး။ဆက်ချက်ကတော့မသေးချာလာပါတဲ့။သဘောပါကြ။ဒါဖြင့်ဒီဒကာဓမ္မတို့ဝေဒနာသုံးမျိုးကိုလက်မရှိပါဘူး။အဲရှုတဲ့အခါကျတော့ဒီနေ့ကြားရမှာကဒကာဓမ္မတွေရှုတာလမ်းဆုံးရှုနည်းကိုကြားပါဦးမယ်။
lần xuống xuống đi nó, ta cái sa xuống đi cũng phải, bây giờ rồi xuống mà mất đi mà xin xuống mà là phải, phải xin giờ rồi, ta không tay mà lấy út mà mới vô mà lùi lại, ai đó lùi đâu, cũng như vậy vậy này, xin phép mà, ai đó, cú mà nó cái mà gì, vừa nào bao ngày để khai giờ rồi, tu khai được khai út bắt khai vậy chứ, bao ngày để khai đi ra vẫn mới xuống lại, thế biện pháp gì đây rồi? Tu cái đó cũng cái đó, đông người chứ không, công quan nghe biết cái này, công quan nào cũng là, cũng cái gì bao, tu cái này thôi mà ta lấy bao, cái gì, tu cái này thôi mà ta bao, bao này để cái gì rồi, bao nhiêu gì rồi, đông nhiêu gì rồi, tu cái đó cũng cái khác với biển chết, bao bao giờ, xem lại để cái tu cái đó cũng cái khác với mình chịu được, không đi đi cũng cái khác, đi ở đây cũng cái đó mà đi cả, thế thì chuyện gì là đó. Chúng ta lần sau mục tiêu là mấy số đó, cái đó mà đi, mà đem xem mặt thằng bạn. Nên linh đàm mấy gì cả, nên linh đàm mấy gì cả, xem bây giờ, ủ bác này chú đấy, chú đó, chú bà mấy đấy. Ủ bác này chú đấy, bố cũng nhận, nếu bạn giàu thế là giàu bạn thế. Thế ra là khó bạn. Thế đó, ủ bác này chú này, nếu bạn giàu cũng giàu. Cái đó mà đúng, cái đó. Bác này suy nghĩ mà đàn này nếu bạn giúp qua cũng cho rằng cái này mà đâu lý lý sao ra nát hoa mà sẽ gắn bây giờ nát hoa mà bác này suy nghĩ bác cũng nhà nếu bạn giúp để được cho bà đấy phía đấy thế đó bác này suy nghĩ bây giờ giúp qua đấy thì là gì được đi cái này mình nhận về nó bác này suy nghĩ bà đấy bác này suy nghĩ nếu bạn giúp qua đấy thì là gì được đi chứ mà đấy thế là chẳng xem phía đâu cả rồi, vừa là ủy ban này chụp đi rồi, nếu bạn nhập thế, nhận ra xem phía trên đi ra, đi được đi vào đấy. Thế là xem phía cái đi làm qua bây giờ, làm sao đó chẳng, cô bé nhập cái này, làm sao để đó chẳng, không biết cái là đi vào đi. Thế chẳng xem phía ủy ban này chụp đi rồi, nếu bạn phải nhập cổ, đi được xem phía. Cái đó mà đi được chắc không phải xa được đâu. Vô bảo là. Bố bác này sư yên nếp bằng yếu bổng ngồi xem phía, xem phía rằng bà phía, bây giờ là át thúc bà mẹ. Cái đó mà bố bác này sư yên bè yếu bổng ngồi bà lý. Bố bác này sư yên, nếp bằng yếu bổng mê rẻ sư là bó chá. Mê rơ mà gà, lê rơ gà rơ mà rơ mê rơ mê rơ. Nó, phê rơ mà gà, xin hà tình yán đà. Yán đà sư là, gà mong nó mong bố rơ mà bà, yếu bí là làm dê hoa mà nó. Mà đi đây lúc mà mang bảo đấy thì là tu tuệ là vì đang làm điều mà là, ta biết đi làm thì chết rồi thì cả rồi, cho nên xem này, ta nếu chỉ vì cái là nên giờ lùi đi, thế là cho, đi sang Hàn Quốc, chân đi, điều hòa mà phiền thế đó, cái đó mà đi, có bảo thì mà còn mà suy nghĩ luôn, ô, đâu lấy u bằng này chịu mà đấy, cái này sao mà qua bà, chứ mà lông má luôn chứ đâu, u bằng này chịu nên là nếu bạn yêu mà thì sẽ ra cái lông. ဥပဒနာမရှိဘဲနဲ့လည်းနိဗ္ဗာန်မမြင်ရပါဘူးလားဥပဒနာမရှိဘဲနဲ့လည်းနိဗ္ဗာန်မမြင်ရပါဘူးလားမမြင်ရနိုင်ဘူးတဲ့ဥပဒနာမရှိဘဲနဲ့လည်းနိဗ္ဗာန်မမြင်ရတော့ဘုန်းကြီးတို့ဒီကရမတွေမှာဥပဒနာလည်းရှုရမယ်ရှုမှလည်းနိဗ္ဗာန်ဘက်ကိုရောက်မယ်ရောက်မှလည်းကိုယ်ခန္ဓာကြီးကာလ၏စဘဝဘဖြစ်မှလည်းလွတ်မယ်ဆိုတာသိကြကြတယ်ဒါပြန်ဥပဒနာရှုရတယ်နော်ဒါရင်ဥပဒနာရှုတော
ပဲရှိပါလေနော်ဝေဒနာနုပါဒနာပဲရှိပါလေခိုင်းတယ်ရှိပုံပြောပါတော့မယ်တဲ့ဒကာကြီးတဲ့ကိလေသာမင်းကြီးကိုစင်နာသိန်းကခေါ်လိုက်တယ်ဥပါဒနာရှင်ရင်နိဗ္ဗာန်ရောက်ဖို့ကျုပ်သေးသေးချာချာရှင်းပြမယ်ခမည်းသေးသေးချာချာနတ်ထောင်ဒကာဓမ္မတွေကိုသေချာနားမထောင်အောင်စင်စင်သာသာနတ်ထောင်ပါနိဗ္ဗာန်ဘက်ကိုဆူတောင်းနေတဲ့ဥစ္စာခမည်းတို့ဒီတိုင်းရမှာမဟုတ်ဘူးရှင်ရင်မတ်တန်နဲ့နိဗ္ဗာန်ဘက်ကိုဥပါဒနာရှုမှနိဗ္ဗာန်ပဲရောက်မှာဟုတ်ဥပါဒနာရှုမှအဲ့တော့ဘယ်လိုဥပါဒနာရှုလို့ဘယ်လိုနိဗ္ဗာန်ပဲရောက်သွားတယ်ဆိုတာတတိတော်သိကြပါလေလို့မိလင်နာမင်းကြီးကမေးဘူးလားမေးတော့ရှင်သာသင်္ကပါအတိလည်းဖြေပါလိမ့်မယ်ဆိုတာတရားဓမ္မတွေမှတ်ထားတယ်ပေါ့နော်ရှင်သာသင်္ကပါပါလိမ့်ရှင်းရှင်းလင်းလင်းဖြေလိမ့်တရားကြီးတဲ့ပထမရှင်းဥစွာဖြစ်တဲ့ရှုပေးပါဒုက္ခဝေဒနာပေါ်လဲပါလို့ပါဒုက္ခဝေဒနာပေါ်လဲဥပက္ခဝေဒနာပေါ်လဲအဲ့ဒါဖြစ်ပြရှုနေကြမှာတဲ့ဒကာကြီးဒီတိုင်းသာရှုနေ
ชุบะเมียละได้ขาจักรสิเนี่ยดิผิดๆดิสการะมะเนี่ยวิรณะขันธ์สิเห็นรู้ป่ะตปะขันธ์อะไรบาลิวิรณะขันธ์สุดตัวเมียวิรณะขันธ์ล่ะมิมิวิรณะขันธ์มิมิตานังเสร็จแล้วมิมิวิรณะขันธ์ถ้าเป็นดาริอ่ะผิดๆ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 สรุปมิมิเตราริหมดล่ะได้มั้ยจ๊ะครูเตราบาลิมิมิเตรากูมิมิชุบะล่ะรูปะตนาสรว่าบาลิ มิมิเตราก็มิมิชุบอะไรสรแล้วยิ้มอีกล่ะวิปัสสนาสรว่าบาลิมิมิเตรามิมิชุบนี่တော့โกเตเลนี่โกมีชุบปิริกาล่ะโกเตโกเมียนได้มั้ยดกาจีดาวิปัสสนาชุบโกเตโกเมียนน่ะบาได้จ้ะวิรณะขันธ์เลนี่เตราชุบว่าขันธ์5บาละมาชุบแล้วอุษาวิรณะขันธ์เตแล้วอุคมาไปเปลี่ยนเลยว่าย่อเตรานูมันโกบาละ ဒါဖြင့်ခန္ဓာ၅ပါးသုံးသေးတော့ကိုယ်အသိဉာဏ်ဖြစ်သေးဘူးလားအဲ့ဒါကြက်ကြက်စဉ်းစားပါဒကာရမကခန္ဓာ၅ပါးတပါးသိရင်ကုန်သေးတာပဲရှင်းပြီနော်အဲ့တော့ဥပဒနာရှုပါဆိုတော့မိုက်ကနေနေရှုခိုင်းတဲ့ခါကျတော့ဗာရင်မြင်ကြတယ်ကိုယ်အသိကုန်မြင်ကြဒကာရမတို့ဗာမြင်ကြအဲဒကာကြီးတွေရှင်းသွားတော့ကိုယ်အသိကုန်မြင်လိုက်မယ်သဘောပါလားဒီနာသိရဖြစ်ဒကာကြီးရှင်းလို့ဥပဒနာရှုပါတယ်ရှုတ
ကြတော့ဩဒါရီကအတိမတ်ကဘာမှမဟုတ်ပါလားယွန်စရာမုန်းစရာပါလားဆိုတော့ရှုပါများနိုင်မုန်းနေမယ်တခါကြီးမုန်းဘူးလားမုန်းလားကိုယ်သေးရိထမြင်နေရတော့ဘယ်နဲ့ဖြစ်မဲ့ခင်ဗျာမုန်းမယ်ဆိုတာမသေးကြဘူးလားအဲ့တော့ဒကာကြီးတဲ့ပထမကိုယ်သေးကိုမြင်နိုင်မယ်နောက်ကိုယ်သေးကိုမုန်းနိုင်မယ်ဒီမှာဘယ်နှချက်ရှိသွားနှစ်ချက်ရှိသွားပြီဆိုတော့သဘောကျရည်နောက်ကြတော့ဒကာကြီးတဲ့ဒီညာငတ်ထက်လာတဲ့ခါကျတော့ကိုယ်သေးကြီးကိုကိုမလို့ခြင်းတော့ညာငတ်ထက်လာတော့ကိုယ်သေးပဲနဲ့မလို့ခြင်းတဲ့အချိန်ကျတော့ဒကာကြီးတဲ့ရှုစရာခဏကအသေးခန္ဓာကြီးပျောက်အသေးခန္ဓာကြီးပျောက်တဲ့ရှိကိုမြင်တယ်ရှုနေတဲ့တရားကအသေးခန္ဓာပျောက်တာကိုမြင်တယ်သဘောကျရှုနေတဲ့တရားကဒါပြမသေးရမြင်တာပေါ့ခဏတော့ကတော့အသေးတွေမြင်အသေးတွေမဟုတ်အခုတော့မလို့ခြင်းနဲ့ညာရှုပါများလာတယ်ဒီသေးသေးချင်းမလို့ခြင်းပါဘူးလို့ဒီညာကထက်လာတဲ့အခါကျတော့အသေးမြင်သလားမသေးတာမြင်သလားဒါပြန်မသေးတာပါခေါ်ကြမသေးတာကနိဗ္ဗာန်မသေးတာမြင်တာကမသေးတာကနိဗ္ဗာန်မသေးတာမြင်တာကမသေးရကမသေးရမြင်တာကဒါပြန်ဒီညာဘယ်နှလုံးကလို့အသေးမြင်အသေးမုန်းဘက်ကမှအသေးဆုံးတဲ့ပဲကုသွားရှင်းမလားအသေးမြန်အသေးမုံရမှပဲကုသွားတယ်အသေးဆုံးတဲ့ဘက်ကိုဒီညာကုသွားတယ်သဘောကျဒါဖြင့်ဒီဃာရမတွေလည်းအာထုတ်ကြကြမှာတဲ့ပထမဖြစ်ပြမြင်အသေးမြင်ပြီးအောင်းပြီပါသူ့ဘာများရင်ကိုယ်သေးကိုမုံဝေဘူးလားဒီသေးကြီးကိုချက်လာလို့ရှိရင်လိုချင်ဦးမလားမလိုချင်တော့ဘူးမလိုချင်လို့ရှိရင်ရှင်းဘင်းကဝေနာတွေသေတာတွေဒီဃာရမတွေသေချာမှအခုပြောက်လို့ပြောက်သွားတော့ကိုယ်ခန္ဓာ၅ပါးအသေးမြင်ရသေးရဲ့ဒါဖြင့်မသေးရာကနိဗ္ဗာန်ဉာဏ်တကမသေးရာကဉာဏ်တကမညာဆိုတဲ့ဖြင့်ဩပထမအသေးမြင်ပြီးအသေးမုန်းပြီးဒီကလာမှာမသေးရာမြင်ပါလားဆိုတာသုံးချက်သဘောပါလားပထမဘာမြင်လဲအသေးမြင်တယ်နောက်အသေးမုန်းလာဥထမောင်ကြီးနောက်ကျတော့ဘာမြင်ပါလိမ့်ရှုပါများလာတဲ့အခါကျတော့ဒီသေးကြီးမလို့ကျွန်တော်ပါဘူးဆိုတော့ဒီအသေးလေးကအခုပျောက်သွားပျောက်သွားသလိုဘယ်ဘက်ဒီညာကူးသွားပါလဲဒါပြန်မသေးရကဘာပါလဲအဲမြင်တာကအဲ့ဒီလိုကူးတဲ့ဒကာကြီးတဲ့ပထမတော့အသေးမြင်အသေးမုန်းတာပဲတဲ့ရှုနေတဲ့ညာဟာနောက်ကျတော့မသေးတဲ့ဘက်ကူးသွားတယ်ရိပ်မိလားနောက်ကျတော့ဘယ်ဘက်ကူးသွားအဲ့ဒါမသေးတဲ့ဘက်ကိုခင်ဗျားတို့ကူးအောင်ရှုနိုင်လို့ရှိရင်ဖြင့်ပထမသောတာပန်ဒီတယ်လို့မှတ်ပါရှင်းကြပါလားနိုင်သိသွားပြီယနေ့ဒီရင်တော့ကြောင်းThank you.